မင်္ဂလာပါခင်ဗျာ Story Fox ကနေကြိုဆိုပါရစေကျွန်တော်ကတော့အစီအစဉ်တင်ဆက်သူ Age ပါဒီနေ့ပြောပြပေးမယ့်ကတော့အခုနာမည်အရမ်းကြီးနေတဲ့ Netflix series တစ်ခုဖြစ်တဲ့ Squid Game series ရဲ့ကရုံမအောင်နေတဲ့ Mu Gwon Ha Gochi Pyo Sunita ဆိုတာဗာလဲဆိုတာပါတချာကတော့အင်္ဂလိပ်စာနဲ့ထိုးရတယ်လို့ Red Light Green Light မဟုတ်ပါဘူးခေါင်းစိမမဟုတ်ပါဘူးဇလံတစ်ခုလုံးလည်းဖြစ်တယ်လို့ဘာသာပြန်ထားတာပါတော်ရည်ော်ကြီးပါပဲတိတိကျကျမဟုတ်ပါဘူးဒီလောက်အခြေအ í အွန်နေတာ Red Light Green Light မဟုတ်မှန်းလူတိုင်းသိမိကြမှာပါ တကယ်တော့အဲ့ဒါအရင်ခေတ်ကကိုရီးယားကလေးတွေအဲ့ဒီဂိမ်းဆော့ရင်ကလေးတဘော်ကရှောက်ဆိုတဲ့သင်ချင်းလေးပါမြန်မာမာလည်းအဲ့ဒီဂိမ်းရှိပါတယ်ကျွန်တော်ငယ်ငယ်ကဆော့ရင်ဗါလဲအာလူချက်တုံငရုတ်သီးလားမသိဘူးအဲ့လိုអော်တယ်လေတခြားမူခွဲတွေရှိရင်လည်းသိအောင် comment မှာမှတ်သားပေးပါအောင်အတိပ္ပေပြောရမယ်ဆိုရင်တော့မိုကွန်ဝါဆိုတာခေါင်းရမ်းပန်းပါခေါင်းရမ်းပန်းဆိုပေမဲ့ချင်မောင်ပန်းနဲ့ပိုတူတယ်ကိုရီးယားနိုင်ငံရဲ့အမျိုးသားပန်းအဖြစ်နဲ့သတ်မှတ်ထားတယ်ကိုဆိုတာပန်းုံပြောတာကိုဂျီဆိုတော့ပန်းဒီဖီယောစနီတာ ปွင့်โลลาบีไอ้เนาะหมูโกงฮ้าค่อฉีพี่ย่อสม니다สื่อล่ะขောင်းยำปั้นเลีดิปွင့်โลลาบีบ่ดีมาตะคู้ပြောจินน่ะโคเรียคลีเลีช่อสุดในตะจีนอ่ะไอ้0ละนอเนนสื่อမြန်မာလူအတိတ်ဘယ်อ่ะပိုတောင်းအတိတ်ရှိနေတယ်โคเรียอ่ะမြို့သားปั้นมั้ยแมะမြန်မာတွေอ่ะขောင်းยำปั้นอမသားปั้นလို့ขอจ๋าธรรมล่ะไอ้นี่เนาะขောင်းยำปั้นเลีดิปွင့်โลลาบีก็မြန်မာလူဆိုရင်တော့เตบ้านปွင့်น่ะบ่ဗျ0ละนเนี่ยมาလဲအယုံမလှလက်ကြိုက်တိုင်းလူတွေတွေကြာธรรมล่ะ အဲ့ကြမ်းပြောတာမြန်မာလူပိုရောင်းအထိပက်ရှိသေးတယ်။ကဲဒီလောက်ဆိုရင်စကွိဂိမ်းနေရအယုံမဘာအောင်နေလဲဆိုရဲအထိပက်ကိုတိကျပြီဗောနော်။အခုလောလောဆဲအဲ့ဒီအယုံမကိုစိုးမျိုးမှာရှိတယ်။ Olympic Part ထဲမှာပြထားပါတယ်။ကိုရီးယားမှာရှိရဲ့လူတွေတွားကြည့်လို့ရတာဗောနော်။7လပိုင်းအကုန်ထိပြထားမှာပြောပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ပါမယ်။ကျွန်တော့် Channel ကို Subscribe လုပ်ထားပေးကြပါအောင်ခင်ဗျာ။